lo da phet twa amma amma le a le ma pa au a da le ho ho zat win kan ne ma bae bo no ho myet myet ka ko sa lo tu ho di pao tu ne light light de pon myo bo no ho pye a lo pye bi light da myo le ma hoh lan shao bi bae da bae ma pao tu ho ho amma na ko a pao tu di bae ka ho a twa le a yan chu a yan that nia le pa bo no di bae a twa ko ko bae ko chi taw ko tat tha mi lo phit pi ya chu lo lan shao da naw bae ka di nya bae chi taw ka di lo chan kae ro ai chi taw ne pao tu ye a twa ne a lo เนเน่ညိတ်တလို့ဖြစ်သွားပါเนาะအမအားလည်းမပါဘူးဒါပေမဲ့အမထင်တာတော့အဲ့လိုပေါ့ဟိုအရေးပြားပါလာလဲပါအမအရေးအသားရေအရေးပြားလောကမကောင်းအဲ့လိုအရင်ဆန်းဆန်းဆန်းတွေဖြစ်တယ်ပေါ့เนาะအဆန်းဆန်းတွေအသားရေဆိုတော့အမအမြဲတမ်းဂယုဆိုင်နေတဲ့ကြောင်အမြဲတမ်းလည်းဖြစ်တယ်ဘာဘာစားတာလည်းမသိဘူးအကားရိုက်ဆိုလို့ရှိရင်လည်းအမြဲအမြဲတမ်းရအမြဲတမ်းမရတတ်တယ်အခုအဲ့အဲ့ကားဆိုလို့ရှိရင်လည်းအနောက်ဆုံးနေပေါ့เนาะအဲ့ရရိုက်ပြောလို့ရှိရင်အဲ့နေရပြီးပြီပေါ့နော်အဲ့အဲ့ဒါဖြစ်သွားတာဆိုတော့ဟိုအများကြီးတော့လည်းမဟုတ်ပါဘူးဒါပေမဲ့အခုတော့လည်းတတ်တာပါပဲဟုတ်ဘူးဒီလေတအားရွာတယ်နော်ဟိုကူရဲ့ကြိုက်ကူရဲ့ဒီမှာလေဘိုးတာရွာတယ်ရက်တွေဆိုရင်အာမိုးရွာတယ်ဒါပေမဲ့အဲ့ဒီဘက်မှာလေရွာပြီလို့ရှိရင်အကြိုင်းမဟုတ်ခဏပဲရွာပြီးတိတ်သွားဆိုတော့တော်သေးရဲ့ရိုက်လို့ရပြီးသွားပါတော့ဟိုရန်ကုန်လို့ဆိုလို့ရှိရင်အကြိုင်းပဲရွာလို့ရှိရင်အဲ့ဒါဆိုအလုပ်ဖြစ်မှာပါဟုတ်တယ်အဲသူကအယွတ်အမှန်အယွတ်နေရပါတော့အယွတ်နေရဆိုတော့ဒါပေမဲ့အမအဲ့လိုအယွတ်ထိရထိတော့မဟုတ်ဘူးဘယ်လိုကြောင့်မလဲအပေါ်ရန်ကိုသူတို့ရှက်ထိသွားတဲ့သဘောမျိုးပါပဲဟုတ်တယ်အချို့တော့ချုပ်လိုက်ရတယ်ဟာချုပ်ရဆိုဘယ်လိုမျိုးကြီးတော့ဘယ်လိုခေါ်လဲမတော်နောက်ပိုင်းမှာဟိုချုပ်ရတဲ့ချုပ်เสียမလို့ပဲねတိတ်ဖြစ်ရလေချုပ်တယ်လို့မျိုးပဲအဲအဲ့လိုတော့ကအဲ့လိုလောက်ရတယ်တိတ်ကတော့ဒါပေမဲ့မှအဲ့ဒီချိန်ခိုင်နိုင်ရရတော့ချင်းချင်းအခုသာဘူးအတွက်ဟုတ်ဟုတ်ပါတယ်ပါတယ်တော့အမကလည်းကြီးခဲ့တယ်လို့လည်းသိရဟုတ်ဟုတ်ဟုတ်အဲ့ဒါမားတို့ဒီမှာပါတဲ့ဟိုဟောအများအားလို့ရက်ပြန်နေပါတယ်ရတော့အများအားစောင့်ထားရလေအဲ့လိုရက်ပြန်နေစောင့်ထားရနောက်ပြီးတော့ဟိုစေအမအဲ့လိုမျိုးဖြစ်တယ်လုံးလုံးအများအားအမစေစောင့်ထားရစောင့်ထားတော့အဲ့လိုဟိုအရေးပေါ်တော့အလောက်ကလေးပဲလို့လို့ရတာပေါ့နော်ဟိုသွေးတွေကတော့အဲ့လိုလုံးဝမတိတ်ဘူးအရန်ထွက်တာသွေးတွေက what did you 3ရက်လား6ရက်လားမသိဘူးအဲ့လိုမျိုးရွှဲနေနေအောင်အဲ့လိုအဲ့လိုတော့ထွက်သွားတယ်ဒါပေမဲ့အဲ့လိုလုံးဝမဲ့အလုတ်ကလည်းမလုံးလုံးအမြင်အောင်နောက်ထပ်တစ်စင်းကလည်းကြံနေသေးရိုက်ရရိုက်ရပါတော့အဲ့လိုအဲ့မှာလွာမရှိတော့ဆိုအဲ့မရိုက်တဲ့နေရာနားမှာတော့မရှိဘူးဟိုရွာထဲမှာပဲဆိုတော့လေအဲ့လိုမျိုးဟိုကိုရီးယားလည်းဟိုအဲ့လောက်ကိုဘယ်လိုခေါ်မလဲခေါင်းထဲမှာတိတ်မရှိတော့ဘောနော်မြန်မြန်ပြီးပြီးမြန်မြန်ပြီးချင်မြန်မြန်ရိုက်ရိုက်ပြီးတော့ပဲအဲ့ဒီညာရင်းချင်မှတော့ပြန်ချလာလိုက်တာတိတ်တယ်ရအောင်လောလောလည်းလည်းလုတ်ပြီးတော့ချင်းပြန်ရိုက်ခဲ့ရသေးရလားပြန်ရိုက်ရသေးတယ်ပြန်ရသေးဘာလို့ဆိုအဲ့မှာလဲအဲ့လိုပဲအဲ့လို plus sign နဲ့ပိတ်ပြီးတော့ tape တင်နေအဲ့လိုပိတ်ပြီးဟို plus sign နဲ့ကပ်ပြီးတော့ပဲအဲ့လိုရိုက်ခဲ့ရပါတော့သွေးရတော့တောက်လျှောက်ကြတာပဲဒါပေမဲ့အမဟို kitchen တော့အဲ့ညမှာလဲအဲ့ရွာထဲမှာကိုပေါ့ပြောသလိုလေနည်းနည်းလေးလဲအဲ့လိုမျိုးလေးဟိုဟာလေးဖြစ်သွားတော့မားတို့တွေဟိုပို့ဆိုးတယ်အမသွေးတွေကပို့ပြီးတော့လေမတိတ်ဖဲနဲ့ပို့ကြပြီးတော့အဲနောက်နေ့အဲ့ညရင်းချင်းပြန်ပြီးတော့နောက်နေ့မနေ့ကျတော့မှအိမ်မှာဆောင်းဝင်ခေါ်ပြီးတော့မှ dressing တွေပဲတင်ချလောက်ရအောင်ပေါ့နော်အဲ့လိုဟာဟာဘယ်လိုပြောလဲငါလည်းမသိဘူးအမကအမြဲအဲ့လိုထိလိုက်တန်ရအမလေးအရမ်းရတာအမဘာစားတာပါလဲတော့အမခဏခဏဖြစ်တယ်အမလေးအဲ့လိုတစ်ခုမှတစ်ခုအခုခုနကတော့လက်မှတ်ထိုးတာဘာမှမဟုတ်စာရွက်ပေးရစာရွက်နဲ့ရှာသွားလားအဲ့တော့ညလုံးအမကိုကိုတိုင်းကလည်းအစားရည်ကလည်းအဲ့လိုပေါ့ပါပြီးတော့အဲ့လိုမျိုးအဲ့လိုမျိုးနဲ့စိုက်မယ်ထင်ပါတယ်ဟာအခုတတိယတော့မှအခုဒါဒီနေ့မှပြန်ပြီးတော့ဟိုကစထွက်တာပေါ့နော်နောက်ချက်ကတော့အိမ်မှာပဲနာနာနေရပါဒါပေမဲ့ဟိုတတာကြောင်းတော့မှဒီကြားထဲမှာတော့ခဏတော့ light ဆောင်တယ်ဟိုအဲ့မှာကျတော့လည်းထိုင်နေုံပဲဆိုတော့လေဟိုအလုပ်တွေကတော့ဒီကြားထဲမှာတောက်လျှောက်နားထားလိုက်တယ်ဟုတ်ပြည့်စက်တွေတချို့ပြောကြတာဖြစ်စီချင်တာကြားပေါ့နော်ဟုတ်ကဲ့ဒီနေ့ပါလေလို့ကြီးရတယ်လို့ရှင်အဲ့လိုဖြစ်တာပုံလေးလေးတူပြီးတော့ဒါဟုတ်လုတ်တင်နေဟုတ်တယ်ဟုတ်တယ်အမှန်တော့ဟုတ်ပါတယ်လုတ်တင်နေအဲ့မဲ့စစ်တာအဟိုအပြည့်စုံကြီးမပါတာပဲရှိရပါမတို့ဟိုပေါ့အဲ့လိုရက်ပြန်နေပါတယ်နောက်ပြီးတော့အဲ့လိုမျိုး neosporin တွေအဲ့ဒါဆိုလို့ရှိရင်အဲ့လိုဒဏ်ရာသွေးထွက်တာတွေပါတယ်ရှာလိုက်ပါတယ်ညာတွေအတွက်ဆိုအရန်ကောင်းတယ်အဲ့ဆေးပါဆိုတော့အမအများရန်ပါဆောင်ထားပါဘောနော်ဟိုလိုသူနာပြုတ်လိုမျိုးစစ်တာအစုံတော့တယ်မလည်းမဆောင်ဖြစ်ဘူးပေါ့အမှန်တော့လည်းပါရင်တော့ကောင်းတာပေါ့နော်ဟုတ်နားဖို့တော့တရှိအောင်လားလောလို့တော့ကြောက်ဆက်လို့တော့မလားအလုတ်တွေကတော့ရှောက်ကြီးမှလက်မခံပါဘူး။နာနာပြီးတော့ပဲလက်ခံတာပါ။အခုနောက်ပိုင်းကကျတော့ဟိုဒီလာရဲဒီနှစ်လမဟုတ်နော်နှစ်လလောက်ကကျတော့ဟိုသမီးတို့လည်းအကြောင်းပိတ်သွားပြီလေ။အောင်ပိတ်သွားဆိုတော့သူတို့ရဲ့စမ်းမဖြစ်သွားပြီဆိုတော့အမဟိုသူတို့တက်လက်အချိန်ပြန်ပေးပြီးတော့ခရီးလေးပါပြီးတော့ထွက်လာအောင်လဲဆိုတော့ဒီကြားထဲမှာတော့အလုတ်ကတော့
အများကြီးမရှိဘူးလက်မခံထားတာပါဟုတ်စိတ်မကြိုက်ပြိတ္တိတွေတော့ပါလေတော့ကြည့်နေတာအစိတ်မပူပါနဲ့တော့လို့အရန်ကောင်းသွားပါပြီလို့ပြောချင်ပါတယ်ကျေးဇူးပါ